မြို့မှာမိုးနေရွာနေပါပြီရှင်ကျမတို့တွေပူခဲ့တာပူခဲ့တာဒီနေ့မှပဲအေးတော့တယ်နော်မဲမောင်ဤနေရပဲရခိုင်တော့မုံတန်းနေဝင်နေပြီထင်တယ်ဒီတိုင်းဆိုတော့ဒီမှာတလောက်ရွာတော့ရခိုင်မုံတန်းနေဝင်နေပြီထင်တယ်ဘွားနေပြီဘွားနေပြီဒါကျမရဲ့ပတ်ဝန်းကျင်လေးပြပေးတာပါလို့မိုးလေးညိုလာရင်လွန်မြေရေလေးလေငငယ်တော့ငါတငယ်ချင်းကိုတရိရပါတယ်ကြောင်းပါအတူတူကစားလဲတူပဲကွယ်မိုးဆက်လေးရဲ့ရှောက်ခွေကပြော့ပြပါလားကွယ်ငငယ်တော့ငါလုံးဖြူစင်တဲ့မြေတာကလေးဝါကပြောစရာတွေကိုပြန်တန်းတမိ